မန္တလေးမြို့ဇီဝိတဒါနတန်ခါစေယုံကြီးမှာကုသရေးဆရာဝန်တွေလိုအပ်နေတယ်လို့စီမံခန့်ခွဲရေးဗဟိုကော်မတီကပြောပါတယ်ဒီသတင်းကိုတော့တာယာပေးပို့ထားပါတယ်ရှင်လာစဉ်တန်ခါနဲ့တီလာရှင်ပေါင်း300လောက်ကိုဖျားနာရေးခွဲစီရေးပိုင်းတွေကိုပါဆောင်ရွက်ပေးနေတဲ့မန္တလေးမြို့ကဇီဝိတဒါနတန်ခါစေယုံကြီးမှာကုသရေးပိုင်းဆရာဝန်လိုအပ်ချက်တွေရှိနေပါတယ်ကျွန်တော်ဒီစေယုံကြီးမှာယောဂရှာကိုကုသရေးမှာပညာရှင်တွေလိုအပ်ပါတယ်ဒီပညာရှင်တွေကိုကျွန်တော်တို့ကအလူရှင်စေနာရှင်တွေနဲ့တချို့ပညာရှင်တွေကိုကုသရေးပညာရှင်တွေကိုကျွန်တော်တို့ကခင်းမြင့်ငွေနဲ့ကျွန်တော်တို့ကုသပါတယ်အချို့ဆရာဝန်ပါမောက်ခရေးရတော့နေ့စဉ်နေ့တိုင်းသူတို့ကသူတက်စီစီးပြီးစေနာဝန်ထမ်းဒါလောဘဒါနပညာဒါနလာပြီးကုကြပါတယ်ဖျားနာအကျိုးစစ်နောက်ခတွင်းမျက်စိခွဲစိတ်ဆိုတာဒီကမ်းပြောတာအများဆုံးပါပဲအဲ့ဒီထဲမှာကျွန်တော်နေ့စဉ်နဲ့အမြတ်24နာရီပေါ့လေအဲ့ဒါ၄ရှိအောင်ကျွန်တော်တို့မီးစည်းချောင်းဝန်တို့ဖွဲ့စည်းချောင်းဝန်တို့တမားတော်ကြီးတို့ဒါတွေကအမြဲတမ်းလိုအပ်ပါတယ်။စေဝါနဲ့ကုသမှုတွေအာယုံဆန်းနေဆွမ်းဖြော်ရည်တွေရဲ့အတွက်အလှရှင်တွေပေါ်ရပ်တူနေရတာကြောင့်ကုသရေးဆရာဝန်တွေနဲ့အစိုးရပူးပေါင်းပါဝင်တာတွေလိုအပ်နေတာပါ။အခါမဲ့ဇီဝိတဒါနတန်ခါစေယုံကြီးမှာဖျားနာအကျော်စစ်ခရင်မျက်စိကြောက်ကက်ယောဂါတွေကိုအများဆုံးလာရောက်ကုသတာတွေရှိပေမဲ့အုံနာအယုံကျော်နှလုံးယောဂါတွေကုသပေးနိုင်ဖို့ကဆက်ပစ္စည်းနဲ့ကျွမ်းကျင်ဆရာဝန်တွေမရှိတာတွေကိုတွေ့ကြုံနေရတာပါလူရှင်အကဲကဲလူရှင်လေးတွေတို့တနော်တို့ဒီမှာမြူးမီမပါးကြီးဒီပါဝင်လာတဲ့နောက်ပိုင်းမှာတော့နေစုံကတော့တိတ်တော့မပြတ်ဘူးပေါ့လေဒါပေမဲ့ခက်ခဲတိုင်းကဒီဇူဝိတဒါနတန်ခါစေယုံကြီးမှာဒီတိလာရှင်ရဟန်းနဲ့တိလာရှင်ကပူတဲ့အခါမှာဒီကြောက်ကက်စေးဆက်ဒီပိုင်းပါလာတဲ့ခါကျလူပုပ်ကိုယ်ကြီးဒီကြောက်ကက်အတန်းကြီးစေးဆုံးမတက်ဖဲနဲ့တနည်းကလုံနိုင်တယ်ဆိုတော့ပူအောင်မြင်နိုင်တယ်ဆိုတော့ရောမိတ်ပါတေယုတ်ဒီရှာဖတဲ့ကိုတိအတွင်းမှာကျွန်တော်တို့ကစေနာရှင်ပြည်သူမိဘတွေကလူတန်းဝင်နဲ့ကြော်ရက်တည်နေရတာကျွန်တော်ဘယ်မှာအထောက်ပံ့မရှိဘူးချမ်းမြသာစီမျိုးနဲ့ကန်တော်ကြီးအနောက်ဘက်ချမ်းမှာဂရင်300ဆန့်ဇီဝိတတန်ခါစေယုံကို2008ခုနှစ်မှာစတင်ဖွင့်လှစ်နိုင်ခဲ့ပါတယ်အ ਨੇ ဆုံးဝါရော9ဝါရှိတဲ့တန်ခါတိလာရှင်တွေအခမဲ့လာရောက်ကုသမှုတွေရှိပါတယ်ကျွန်မကတားရပါရှင်